အားလုံးပဲမင်္ဂလာပါအငင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ Lesson-22 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်1ရဲ့နောက်ဆုံးပုဒ်စာနှစ်ပုဒ်ကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ် 1.3 နဲ့ 1.4 တို့ကြားရှိအပိုင်းကိန်းကိုရှာပေးမှာပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးညှိပါမယ်ဘုံပိုင်းခြေကိုဆရာတို့24ထားပါမယ်ပိုင်းခြေကိုအိမ်နဲ့မြောက်ရင်ပိုင်းဝေးကိုလည်းအိမ်နဲ့မြောက်ပါတယ်8တက်လီ8ပဲဖြစ်ပါတယ် 1.4 equal ပါဘုံပိုင်းခြေဆရာတို့24ထားပါမယ်ပိုင်းကြီးကိုစစ်နဲ့မြောက်ပိုင်းဝေးကိုလည်းစစ်နဲ့မြောက်ပါတယ်6တက်လီ6ပါထို့ကြောင့် 1.3 နဲ့ 1.4 တို့ကြားရှိအပိုင်းကိန်းကိုပြောပါဆိုရင်7.24ပဲဖြစ်ပါတယ်ဆရာတို့ဘုံပိုင်းညီပါမယ်0 equal to 0 ဒီ 0.20 ပါ1.10ကိုဘုံပိုင်းကြီး20ပြောင်းပါမယ်ပိုင်းကြီးကို2နဲ့မြောက်ရင်ပိုင်းဝေးကိုလည်း2နဲ့မြောက်ပါတယ်2တက်လီ2ပါထို့ကြောင့်0နဲ့ 1.10 တို့ကြားရှိအပိုင်းကိန်းကိုပြောပါဆိုရင်1.20ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရွှင်လန်းချမ်းမြေ့ကြပါစေဗျာ